大家朋友说比如这里来呗多的地拉的地的地他家吧朋友跟朋友呢地的地所以啊这样比如这里的哭戏的把这里白白多多白白露露米巴巴地的地大的米啊没生意的路白五百安年来没戏米巴哥老觉得大的米米巴哥地的大的米所以对那高那边的个高过别的少少别哎这个别哎这个配合这样当个一人拿东巴出来看到他哎这个我也记嘛看到他米巴哥的地震米巴哥的雷麦米巴老觉得大的米啊这个是安内给你。哎呀我们带着你那个啊我看看米的手帕的手里的大的米手里的米哈的开始了呢。米巴巴雷马家吧米巴巴楼卷家吧米巴巴比如说少少家吧米巴巴地的家吧。那可以把你抓在手里先来呗米巴巴地的家家我可是米巴抓家他所以那刚才的少少的安尼个呢，别些呢，孤独来呀嘞！彭博洲、彭记这种别别个，都是个江路人，那边要的、那边要的，手比罗妙不咪好家了。刚刚那几路来，那边要的、那边要的，手比罗妙不咪路好家了。都是个江路的这个马的，钱路的这个马的，本山路的这个马的，甘路的这个马的个，那边要将这些人呢，妙不咪好家啦！跑到比度的个好表现就那个，阿那里阿大大，那边要钱的，干高钱的，那高那边的少少。好钱的，这对每个男人呢，必须做的是米巴哥的标注。哎，大的米呀，也可别说半步啊，妈嘞，俺那跟百姓呢，这对每个男人必须呢，那搞那边的少少的西瓜衣，咱那边的包面嘞，最多嘞看嘛嘞呗。哎，大的米呀，这对包谷面积来看不乱，那必要的。哎，你打的密码那边没有，你老家一码那边要么都没洗到。这差爸妈来么弄呢？米巴包谷的，比如少少，米巴包谷高。大家古路别西里的，甘肃北苏里的银山里的科技嘛，米巴包谷地的价，比如价，他说婆婆路，你别说朋友，单的也有。高哪里去看啥样嘛？喏，高哪里去看啥样？老的古啊，婆婆路，那么陪我来了，这眼里水，流到来呀，那你别给比，弟弟都在眼里说，没那片家，这也陪流着的，咱那娃都在这眼，三奶奶叫咱呢，陪我来这眼里要不？陪我一点呢，婆婆说：“妈咪的老表哎，哎你嘛，哎嘛表哥，阿那啥在那个对的天嘛，婆婆来摆，哎人家个吐鲁山的哎嘛表，哎嘛表妹呢，碰见你啦，好几天见不呀？啊，陪我过阿那对呢，出去了，难个伊的妈哩。”天保交加的都对，俺那里个高上的，来盘呐，你阿三奶奶教一遍，而且个，在哪里那哪里老师了，比如外人得了，在哪里得了，啊，俺们伢爱么表露，懊恼么高露，伢心么高露，哦，弄个嘞，本来恁老个在哪里？阿姑妈得啦啦啦么地步，面试过对象偏也比不济嘞，还冇好乎。但是阿弟子，
တတိယသိကြီးတက်လာတာဒါပေမဲ့မယုံဘူးလုံးဝမယုံဘူးဟာငါပဲမျက်စိမကောင်းလို့လားအုံနောက်ကပဲကြောင်သွားတာလားမသိဘူးဆိုရမယုံဘူးမယုံမဲ့နဲ့အဲ့လိုပဲ Facebook ပေါ်မှာတိတ်ချာကြည့်နေကြည့်လေပိုများလာလေကြည့်လေပိုများလာလေအဲ့ဒီခါကျမှယုံသွားတာဟာဟုတ်တယ်ဟာအာနာသိန်းနာဟာဘလို့ဖြစ်တာတော့ဘလို့ကြောက်ခစ်ကြီးနောက်ပြန်ရောက်သွားတာလေဆိုတော့ဖဖို့တို့ဝမ်းနေเสียကောင်းနေတိုးတက်နေတဲ့မြန်မာနိုင်ငံကြီးဟာဒါကြောက်သေးပြုတ်ကျသွားတာပေါ့နော်ဒါပဲဖေဖော်ဝါရီလ1ရက်နေ့ဆိုရင်နှစ်နှစ်ပြည့်ပြီပြည်သူတွေအများကြီးဒုက္ခရောက်ခဲ့တယ်အခုဖဖို့တို့ပြည်သူတွေကအဲ့ဒီဖေဖော်ဝါရီလ1ရက်နေ့မှာ silent strike အတန်သိတဲ့ဘိတ်လမ်းပေါ်မထွက်တဲ့အတန်တိတ်တပိတ်ကျင်းပါမယ်ဆိုပြီးတော့ဒါကျင်ညာထားတယ်ပေါ့နော်ကျင်ညာထားတယ်စိုင်းနေပိတ်เสียမလို့ဘူးလုပ်ငန်းနေပိတ်เสียမလို့ဘူးဈေးတွေပိတ်เสียမလို့မဲအွန်လိုင်းတို့စစ်ကွေးအုပ်စုကအဲ့ဒီအတန်တိတ်တပိတ်ကြီးမအောင်မြင်အောင်သူတို့ပြည်သူကိုချိန်ချောက်လိုက်မယ်ဖမ်းဆီးလိုက်မယ်တက်ဖြတ်လိုက်မယ်ဒါနဲ့ပတ်သက်ရောတို့အင်မတန်မှစိတ်ပူတယ်စိတ်ပူတဲ့အတွက်ကြောင့်ဘောင်းတို့ပြည်သူတွေကပြည်တွင်းထဲမှာရှိတယ်ဆိုရင်အဲ့ဒီအတန်တိတ်တပိတ်ကျင်းပဖို့အတွက်ပို့စတီမတင်ပါနဲ့မแชร์ပါနဲ့ကွန်မန့်တွေဝင်မရေးပါနဲ့ကို့ဖုန်းထဲမှာမထားပါနဲ့တာလီတိတ်တိတ်ခလီနေလိုက်တိတ်တိတ်ကလေးနေပြီးတော့မှဖေဖော်ဝါရီလ1ရက်နေ့ရောက်တဲ့အခါကျမှအခြေအနေနဲ့အချိန်ခါကိုကြည့်ပြီးတော့မိစဉ်ကြည့်ကြလိုက်ဂျားတရပဲလို့တော့တယ် Facebook ပေါ်မှာပို့ရီမတင်မတင်ပါနဲ့မแชร์ပါနဲ့ like တွေမလုပ်ပါနဲ့ comment တွေမရေးပါနဲ့အတားလေးမသိကြအောင်ဆောင်နေလိုက်မသိကြအောင်ဆောင်နေပြီးတော့အဲ့ဒီဖေဖော်ဝါရီလ1ရက်နေ့ရောက်လာတဲ့အခါကျမှပတ်ဝန်းကျင်ကိုအချိန်နေနဲ့အချိန်ကလေးကြည့်ပြီးတော့မိစဉ်ကြည့်ကြလိုက်ဗျာ။စိုင်းနေတကူတကကြီးပိတ်เสียမလို့ဘူးနော်။ဈေးတွေတကူတကကြီးပိတ်เสียမလို့ဘူး။အလုတ်တွေပိတ်เสียမလို့ဘူး။အဲ့လိုပိတ်ရင်မင်းအောင်လိုက်ကဒါနှောက်ရှက်လိုက်မယ်။ပုံမှန်အတိုင်းလုပ်။အဓိကကလမ်းပေါ်မှာလူမရှိနေဖို့ပဲ။လမ်းပေါ်မှာလူမရှိနေဖို့ပဲ။ဒါကြောင့်ဖဖို့တို့အင်မတန်ဖတ်တာစိတ်ပူပါတယ်ဒီလေဦးတော်လိုင်းနှစ်နှစ်ပြည့်အတန်တိတ်တပိတ်ကြီးအောင်မြင်မှုအတွက်ဖဖို့တို့ယုံကြည်တယ်ပေါ့နော်အောင်မြင်မှုဆိုတာကဖဖို့တို့ပြည်သူတွေအနေကင်းဘေးရှင်းဖို့လဲဖဖို့တို့မျှော်လင့်ပါတယ်ပေါ့နော်ဒါကြောင့်ဖဖို့တို့ပြည်သူတွေကဒီဆိုရှယ်မီဒီယာပေါ်မှာကိုယ့်ရဲ့ Facebook စာမျက်နှာပေါ်မှာဒါတွေကိုတင်စရာမလိုဘူးကြိုတင်ကြော်ညာစရာမလိုဘူးမတိကြောင်ဆောင်နေဖေဖော်ဝါရီလ1ရက်နေ့အကြမှာဒါမိစဉ်ကြည်ပီကဒါလေးဖဖို့စိတ်ပူစွာနဲ့ပဲမှားကျင်နေပေါ့နော်ဖဖို့တို့ပြည်သူတွေကိုစစ်ခွေးတွေကအင်မတန်မှဖဖို့တို့ပြည်သူတွေရဲ့တပိတ်တွေကိုအင်မတန်မှကြောက်လန့်နေအင်မတန်မှကြောက်လန့်နေသူတို့ကိုထောက်ခံတဲ့သူကမရှိဘူးလေဖဖို့တို့လုံးသပြအကုန်လုံးအောင်မြင်တာပဲဘာတပိတ်လုံးလို့ကိုအောင်မြင်နေအဲလိုအောင်မြင်ရခြင်းအကြောင်းရင်းကလည်းပဲသူတို့ကိုထောက်ခံတဲ့သူမရှိတော့ဒီကမ္ဘာလောကကြီးမှာကြောက်တဲ့ပြည်သူကလည်းမရှိတော့ပြည်သူကလည်းပဲအကုန်လုံးပါဝင်ပေးကြတဲ့အကုန်လုံးပူးပေါင်းပေးကြတဲ့အမတန်မှကျေးဇူးတင်စရာကောင်းတယ်ပေါ့နော်ဒါပဲအနေကင်းဖို့အောင်မြင်ပြီးမြောက်ဖို့လည်းလိုအပ်သေးတာပေါ့နော်ဆိုတော့ဖဖို့ဒီကနေ့ဆိုရှယ်မီဒီယာပေါ်မှာဖတ်ရှုရတဲ့တရက်တာထူးခြားတဲ့သတင်းလေးတွေကိုဖဖို့ပြည်သူကိုမျှဝေလိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကြံ့မာချမ်းသာကြပါစေဗျာ